ချလိုက်တာနော်ဒီလိုမှဒီရန်ကုန်မှာပဲနေခဲ့ပါတယ်ကိုတော့ပြန်ချလိုက်တာများခက်ခက်ကိုတုံးလို့ တခင်လေးအရန်အေးနေရလားပြင်မာနေပို့ပြီးအေးရဲ့တခင်လေးရဲ့တောင်ကြီးရဲ့လေကအရန်အေးရတခင်လေးတို့လိုညီပြန်းနေလာတဲ့သူတွေအတွက်ဆိုရင်အပြင်မှာနေခဲ့ရင်လည်းခဲသွားလိမ့်မယ် ဟုတ်ပါဗျာလေတိုက်တာတွေကိုကျိုးတဲ့ဒီစိတ်နေတော့အေးရဗျာဒါနဲ့ကျွန်တော်တကယ်လည်းမခေါ်ပါနဲ့လားဗျာကျွန်တော်မနေတတ်လို့ပါဒီရတဲ့အကူတို့ခေါ်ရပါပြီ မဟုတ်တာဗျာအဲ့လိုမခေါ်ရဲပါဘူးခေါ်မင်းတခင်ကြီးကကျွန်တော်အပြစ်ပေးမှာပေါ့ဗျာတခင်ကြီးကတိတ်ကိုစီကံကြီးတာပြီးတော့ကျွန်တော်မိဘတွေကတခင်ကြီးရုံးငယ်ဘွားကလေးဟာဒီမှာအလုပ်ကျွေးပြလာတာကျွန်တော်ကပို့ပြီးတည်တဲ့ယူတရားမှာပါဗျာ ပြောမရတော့လေခေါ်တော့ဗျာဒါပြီးအိမ်နဲ့ပြန်ဝင်ရအောင်ကျွန်တော်ပြတ်တော့အေးလာပြီဗျာဟိဆက်ပြီးပြင်မယ်ဆိုရင်ကျွန်တော်လေးဖက်သွားမယ် တခင်လေးကတော့ပြောရမယ်ဗျာလာလာကျွန်တော်တခင်လေးအတွက်လက်ဖေးဖြောပေးမယ် ဒါဆိုရင်တော့ကောင်းတာပေါ့ဗျာဒါနဲ့စားရပါမရှိဘူးလားဗျာကျွန်တော်ဗိုက်စာနေပြီ ကျွန်တော်တခင်လေးအတွက်ရည်စင်သွားယူပေးမယ်ဗျခုနကလေးရင်စားဖို့ဆောင်နေမှာရည်စင်ဖြောနေတာနေလိုက်တယ်လေခဏလေးပဲစောင့်တခင်လေး ပြင်ပြန်တော့လည်းတော့ကိုသားလေးကိုကျွန်တော်ခေါ်တာတနေ့ကုန်ဖြောက်နေလိုက်တာဆိုကိုပဲမှောင်ထိုးနေပြန်ဦးမလာသေးဘူးတကယ်မပြေတော့လည်းတွေ့ရတယ်ဟုတ်ကွာ ခင်လေးရပါပြီဗျာစားကြည့်ပါဦးဘယ်လိုလဲဆိုတာ စားကောင်းနေဗျဒါနဲ့ကျွန်တော်နာမည်တော့ခေါ်လဲကြည့်ရတာအတက်ကတော့ကျွန်တော်ထိုင်နေမယ်ထင်တယ် ကျွန်တော်နာမည်ကစောနိုင်မင်းပါတခင်လေးတခင်လေးအလွယ်ခေါ်ခြင်းစောမင်းလို့ခေါ်လို့ရပါတယ်တခင်ကြီးနဲ့တခင်မကြီးကအဲ့လိုပဲခေါ်ရဗျအသက်ကတော့19နှစ်ပါတခင်လေးထက်တော့9နှစ်နေပြီဗျ အော်ဟုတ်ကဲ့ကျွန်တော်နာမည်ကစစ်ခေါ်တာပါဗျ ဒီအိမ်တော်ရဲ့အငယ်ဆုံးတခင်လေးစစ်ကွန်တာကိုအိမ်တော်တစ်ခုလုံးအိမ်ထင်းကြီးအပေါင်းအစီခံနေပါအစုံအကုန်သိပါရဲ့ဗျာ အစီကံဟုတ်လားဘာလို့ခုခေတ်ဒီအစီကံကိုတောင်းနေကြလဲကျွန်တော်တော့တပုံခွေပါဘူးအိမ်ကိုပြောရတယ်အဲ့လိုတခြားပြောဆိုနေကြတာလည်းမချိုက်ပါဘူးဗျာလူလူချင်းတန်းတွေဆက်ဆက်ဟတ်ချူ ဟာတခင်လေးနာဆင်းနေပြီထင်တယ်ဒါပြီးရင်စီးတော့ဖို့ကျွန်တော်သွားယူပေးမယ်အရင်စားလိုက်နော်တခင် တော့ရကိုစောမင်းဒါနဲ့ခမရတတလုံးကြီးတော့မလို့ဆိုစီပူကပြီးတော့ပြေးလာ ဆင်းရတော့ပြေပါရဲ့တခင်လေးရဲ့ကျွန်တော်တို့လိုအခြေခံလူရန်သားတွေကဒီလိုစော်ပေါင်းမျိုးရိုးရဲ့အိမ်တော်မှာအလုပ်လုပ်ရတာအပြင်ကအလုပ်တွေထက်လည်းပိုပြီးလာလာရတော့အလုပ်သမားတွေအကုန်လုံးပြုံနေကြတာဒါနဲ့တခင်လေးကစိတ်ထားကောင်းတယ်နော်မော်ကြော်ကလည်းမရှိဘူးအေးချမ်းလိုက်တာ ဟာဗျာလူလူချင်းပဲဘာကိစ္စခွဲချလေးကြောရတယ်အောင်မလဲဟတ်ချူ တခင်လေးကတော့ရန်ကုန်မှာ10နှစ်လောက်နေပြီးမှတောင်ကြီးကိုပြန်လာတာအေးတန်ခံနေရပြီရုပ် စားတော့တောင်ကြီးကိုလိုက်လာပြီးမှားပြီးထင်းနေတာဗျာအခုတော့ခမရကိုတီးလိုက်ရကျွန်တော်လိုက်လာပြီးမှားပြီးထင်းနေအဆုံးပြီး ခင်ဗျာ